ပထမဦးဆုံးအနေနဲ့ဆိုရင်တော့ဒီဒေါက်ဆန်းစုကြည်နဲ့သူရဥရှင်မန်တွေ့ဆုံခဲ့တဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်နဲ့ပြည်တော်စုလွှတ်တော်နာယကသူရဥရှင်မန်တို့ကတော့မနေ့ကမနက်ပိုင်းမှာနေပြည်တော်ကပြည်သူလွှတ်တော်ဥက္ကဋ္ဌအရုံးခန်းမှာတွေ့ဆုံဆွေးနွေးခဲ့ပြီးတော့အချက်၅ချက်ပါပူးရဲကြေညာချက်ကိုထုတ်ပြန်ခဲ့ပါတယ်။ဟုတ်ပါတယ်။ဒီမနေ့တော့တွေ့ဆုံမှုမှာဆိုလို့ရှိရင်တော့ဒါနဲ့9နာရီမှာပေါ့နော်စတင်တွေ့ဆုံခဲ့တာဖြစ်ပြီးတော့ဒီတနာရီကြာတွေ့ဆုံမှုတွေပြုလုပ်ခဲ့တယ်။တွေ့ဆုံမှုလည်းပဲဒါကနာဒီလွှတ်တော်နာယကကြီးအပြင်ပေါ့နော်ဒုတိယနာယကအပါဝင်ဒီပြည်သူလွှတ်တော်ရဲ့ဒီတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီကတောင်းရှိတဲ့သူတွေလည်းပဲဒါတက်ရောက်ခဲ့ကြရလည်းပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်ကိုဒီတွေ့ဆုံမှုအရာဆိုရင်လည်းပြီးခဲ့တဲ့ရွေးကောက်ပွဲကထွက်ပေါ်လာခဲ့တဲ့ပြည်သူတွေရဲ့ဆန္ဒဒါတွေကိုတည်ငြိမ်အေးချမ်းစွာအကောင့်ထယ်ဖော်ဖို့ကိစ္စရပ်တွေနောက်ပြီးပြည်သူတွေရဲ့ရွေးချယ်တာဝန်ပေးမှုတွေကိုလည်းလွှတ်တော်ရဲ့ဒီပုတ်တွေနဲ့အညီပေါ့နော်လွှတ်တော်ရဲ့စာမုံးတွေနဲ့အညီကိုပဲဆက်လက်လှုပ်ဆောင်သွားဖို့ကိစ္စရပ်တွေနောက်ပြီးလွှတ်တော်တွေဖွဲ့စည်းတဲ့နေရာမှာအမျိုးသားပြန်လည်တင့်မြဲရေးတိုင်းနာစီလုံးညီညွတ်ရေးဒါတွေကိုလည်းအလေးနက်ထားဖို့ကိစ္စရပ်တွေလွှတ်တော်ကိစ္စရပ်တွေအပါတခြားဒီအရေးကြီးတဲ့ကိစ္စရပ်တွေဒါတွေကိုပါအပြန်လည်ယုံကြည်လေးစားမှုနဲ့ညှိနှိုင်းပြီးတော့ပူးပေါင်းဆောင်ရွက်ကြဖို့နောက်ပြီးတဟဇာတာဖြစ်တဲ့အစင်လာကောင်းတွေချမှတ်ဖို့ဒုတိယကြိမ်လွှတ်တော်ကိုလည်းဥပဒေနဲ့အညီခေါ်ယူဖွဲ့စည်းဖို့အတွက်အစားရှိတဲ့ဆွေးနွေးညှိနှိုင်းပူးပေါင်းဆောင်ရွက်မှုတွေကိုလည်းဒီသဘောတူညီခဲ့ကြတာဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့မနေ့တော့တွေ့ဆုံမှုပြီးမှဆိုလို့ရှိရင်ဒါထုတ်ပြန်ထားတဲ့ဒီအချက်၅ချက်ပေါ့နော်ဒီကထုတ်ပြန်ထားတဲ့အချက်၅ချက်လည်းဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒါရွေးကောက်ပွဲမှာဆိုရင်ဒါပြီးခဲ့တဲ့ဒီနှစ်မှာလည်း၈ရောက်၈နှစ်ပေါ့၈နှစ်ရွေးကောက်ပွဲမှာဆိုလို့ရှိရင်နေရာအများစုမှာဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ဒါအနိုင်ရရှိမှုတွေပြုလုပ်ခဲ့တယ်ရှိခဲ့တယ်ပေါ့နော်ဟုတ်ကဲ့ရှင့်ဒီရွေးကောက်ပွဲပြီးမှဆိုလို့ရှိရင်လည်းပဲဒီပေါ့နော်အမျိုးသားပြည်လည်ချားစီအတွက်ဆိုပြီးပြည်လည်တင့်မြဲရေးအတွက်ပေါ့နော်ဒီလိုအတွက်ဆိုပြီးတော့ဒါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်တဲ့ဒေါက်ဆန်းစုကြည်နေနေရတော့ဒါနိုင်ငံတော်သမ္မတဦးသိန်းစင်ရဲ့တမရကာခွေဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့ပြည်သူ့လွှတ်တော်နာယကပေါ့နော်ဒီပြည်ထောင်စုလွှတ်တော်နာယကဖြစ်တဲ့သူရဦးရွှေမန်သူတို့ရင်းနဲ့ဒါတည်ကြားသည့်တွေ့ဆုံဖို့အတွက်ကိုနိုဝင်ဘာလ10ရက်နေ့ကတောင်းဆိုခဲ့တာဖြစ်ပြီးတော့ဒါအခုဆိုလို့ရှိရင်ပထမဦးဆုံးအနေနဲ့ဒါသူရဦးရွှေမန်နဲ့တွေ့ဆုံမှုပြုလုပ်ခဲ့တာပါနော်ဟုတ်ပါတယ်ကိုဒီပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲရလဒ်အရာဆိုရင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒီအစိုးရဖွဲ့နိုင်တဲ့အရေးအထွတ်ထပ်ကိုကြုံလွန်နေပြီးတော့နေရာအများစုမှာအနိုင်ရရှိထားခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ရွေးကောက်ပွဲအလွန်တည်ငြိမ်ရေးနဲ့တည်ငြိမ်အေးချမ်းစွာအာဏာလွှဲပြောင်းနိုင်မှုကိစ္စရပ်တွေနောက်ပြီးအမျိုးသားပြန်လည်တည်မြဲရေးဒီကိစ္စတွေကတကယ်အရေးကြီးတယ်လို့လည်းပြောကြားခဲ့ပါတယ်အခုလိုမျိုးနိုင်ငံတော်ဝန်ရှိသူတွေရဲ့တွေးဆမှုကတကယ်ကိုပဲအရေးကြီးတဲ့ကိစ္စရပ်လည်းဖြစ်တယ်လေအကုန်ဟုတ်တယ်ညီမဒီလိုမျိုးတွေးဆမှုတောင်းဆိုထားတဲ့အထက်မှာဆိုရင်လည်းလွှတ်တော်ဥက္ကဋ္ဌကြီးနဲ့အရင်ဆုံးတွေးဆမှုပြုလုပ်ခဲ့တယ်ဒီနိုင်ငံတော်သမ္မတနဲ့ကာချုပ်ကလည်းတွေးဆမယ်လို့ပြောထားတယ်ဒီဘယ်တော့များတွေးဆရမလဲဆိုတာကလည်းစိတ်ဝင်စားစရာကောင်းတယ်နော်ဒါတကယ်ကိုပဲစိတ်ဝင်စားစရာကောင်းတယ်ပေါ့နော်နောက်တစ်ခုဆိုလို့ရှိရင်မနေ့တော့လည်းပဲဒါဒီမြန်မာဒီမိုကရေစီဖွဲ့ချုပ်ခဲ့ပေါ့နော်ဥက္ကဋ္ဌဖြစ်တဲ့ဒေါက်တာဆန်းစုကြည်နေနဲ့ဒီသူရဦးရွှေမန်းနဲ့တွေ့ဆုံမှုတွေအပြင်နိုင်ငံတကာအတန်တမန်တွေလည်းပဲတွေ့ဆုံမှုတွေပြုလုပ်ခဲ့တယ်ဒီလိုတွေ့ဆုံမှုဟာဆိုလို့ရှိရင်လည်းပဲဒီမြန်မာဒီမိုကရေစီဖွဲ့ချုပ်ခဲ့ပေါ့နော်ဥက္ကဋ္ဌလည်းဖြစ်ပြီးတော့ဒီပြည်သူ့လွှတ်တော်ရဲ့တရားဥပဒေစိုးမိုးရေးနဲ့ပေါ့နော်တည်ငြိမ်အေးချမ်းရေးကော်မတီဥက္ကဋ္ဌဖြစ်တဲ့ဒေါက်တာဆန်းစုကြည်နေနဲ့ကမနေ့တော့နေ့လယ်3နာရီခွဲအချိန်မှာဆိုရင်ဒီပြည်သူ့လွှတ်တော်မှာရှိတယ်ပေါ့နော်ပြည်သူ့လွှတ်တော်တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီဆောင်မှာဆိုရင်ဒါနိုင်ငံတကာတန်ယုံနေရာတန်အမှတ်တွေပေါ့စုပေါင်းဒါ42ဦးကျော်နဲ့ပေါ့နော်ဒါတွေ့ဆုံမှုတွေဒီတပြိုင်တည်းတွေ့ဆုံမှုတွေပြုလုပ်ခဲ့တယ်သူတို့ရဲ့တွေ့ဆုံမှုဟာဆိုရင်လည်းပဲ2နာရီကျော်ကြာတွေ့ဆုံမှုတွေပြုလုပ်ခဲ့တယ်ပေါ့ဟုတ်ပါတယ်ကိုတွေးဆမှုအတွင်းမှာဆိုရင်လည်းပဲဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ထုတ်ပြန်ချက်တွေအရဆိုရင်သူတို့ရဲ့ဒီတွေးဆမှုအတွင်းမှာဆိုရင်ဒီပြီးခဲ့တဲ့ဒီနှွေမလာ၈ရက်နေ့ယူကောက်ပွဲအတွင်းနဲ့ဒီယူကောက်ပွဲနောက်ပိုင်းပေါ့တရားဥပဒေစိုးမိုးရေးကိစ္စရတွေနိုင်ငံတကာရဲ့အကူအညီပေးကိစ္စတွေဒါနဲ့ပတ်သက်ပြီးတော့ဒါတန်မတ်တွေနဲ့ပေါ့နော်ဒီတွေးဆရင်းနှီးပွင့်လင်းစွာတွေးဆဆွေးနွေးမှုတွေပြုလုပ်ခဲ့တယ်ဆိုပြီးတော့လည်းပဲဒါသတင်းထုတ်ပြန်ထားပါတယ်ဟုတ်ကဲ့ပါရှင်ဒါကတော့ဒီဒေါက်ဆန်းစုကြည်နဲ့သူရဥရှင်မန်းတို့မနေ့ကမနေ့ပိုင်းမှာတွေးဆခဲ့တဲ့အကြောင်းအရာတွေပါ